မင်္ဂလာပါရှင်မြမော့ပလက်ဖောင်းရဲ့ဒီနေ့တာသတင်းများစုစည်းမှုအစည်းအဝေးကိုတင်ဆက်ပေးပါရောင်းမယ်ဒီနေ့တော့တင်ဆက်ပေးမယ့်သတင်းကြောင်းအရာတွေကတော့ဒေါ်စန်းစုကြည်ရဲ့တတော်သောချယ်ရီထက်ကိုဆွဲဆုပ်ထားတဲ့အမှုထောင်းတွင်တရားရုံးမှာဆစစည်းမှုပြုလုပ်တဲ့ဆောတဲ့တင်တင်းနေနာရီမှာရီယားလိယက်စ်အစစ်မြင့်တင်ခြင်းနဲ့လီယားလိယက်စ်စီမံကိန်းဆောင်ရွက်မယ်လို့တိုင်းဝင်ကြီးချုပ်ပြောကြားတဲ့ဆောတဲ့တင်ထန်ဒလန်မျိုးနဲ့တွင်ရှိနေရင်တချို့မိလာမှုထမှန်ဖြစ်ပေါ်ရတဲ့ဆောတဲ့တင်ကြည်စံရထားတွေပူမိုလင်းမြန်စေရေးအကြံမန်တက်ပေးဖို့ တေလိပ်ပံပညာရှင်တွေကျန်ရွယ်နေရဲဆိုတဲ့တင် VNN နိုင်ငံမှာအာဖရိကဝက်ပြင်ပယောဂါကြကြပြည့်ပြည့်ဖြစ်ပေါ်နေမှုကြောင့်ဝက်ကောင်းရည်2300တောင်းတောက်တင်ခဲ့ရတဲ့ဆိုတဲ့တင်အစရှိရဲ့တင်အကြောင်းအရာတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။အခုတင်ဆက်ပေးမှာကတော့ကျောင်းဆန်းစုကြည်ရဲ့တက်တော်စောက်ချယ်ရီထက်ကိုဆွဲဆုပ်ထားတဲ့အမှုထောင်တွင်တရားရုံးမှာစစ်ဆေးမှုပြုလုပ်နေရဲဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။တန်မင်္ဂန်ပုဂ္ဂိုလ်ကျောင်းဆန်းစုကြည်ရဲ့တက်တော်စောက်ဖြစ်တဲ့ချယ်ရီထက်ကိုဆွဲဆုပ်ထားတဲ့အမှု နေပြည်တော်ချောက်ထောင်ရှိထောင်ရင်းတရားရုံးမှစစ်ဆေးမှုပြုလုပ်ခဲ့ရတဲ့လို့တရားရုံးရဲ့နှီးဆက်တဲ့တိုင်းဝိုင်းထံကနေသိရပါတယ်။ချယ်ရီထက်အနေနဲ့လက်ရှိချိန်မှာနိုင်ငံတော်ကြီးညိုပြည်စည်မှုဥက္ကဋေပုံမှား905ကာကြီးနဲ့တရားစွဲဆိုခံထားရတာဖြစ်ပြီးနိုဝင်ဘာ24ရက်နေ့ကနေပြည်တော်ချောက်ထောင်ရှိထောင်ရင်းတရားရုံးမှကြားနာစစ်ဆေးမှုပြုလုပ်ခဲ့တာဖြစ်ပါတယ်။လူမှုကွန်ရက်စာမျက်နှာမှာရေးသားပြောဆိုမှုတွေအပဝင်ဘီလင်းမြနယ်က NLD လွတ်တော်ကိုယ်စားလှယ်နဲ့ဆက်သွယ်မှုလို့နေ အခုလိုပုံမှန်905ကာဂျီနဲ့တရားဆွဲဆိုထားတာဖြစ်တယ်လို့သိရပါတယ်။ရဲခုံယုံဘက်မှာလည်းရဲစည်းကမ်းဖောက်ပြန်တယ်လို့ဆိုကအမှုရင်ဆိုင်နေရတာဖြစ်ပြီးပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်း Cherry แทအရဲဘက်တရားရုံးကနေထောင်လံချမှတ်လိုက်တယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမယ့်အတည်ပြုနိုင်ခြင်းမရှိသေးပါဘူး။တောင်ဆန်းစုကြည်ရဲ့တက်တော်စောက်ဖြစ်သူ Cherry แทကို NUG နဲ့ပတ်သက်တယ်လို့ဆိုကစစ်တေမာလအတွင်ကစာပြီးတော့အတမ်းပတ်နေနေတဲ့တက်ဖွဲ့ကစစ်စည်းမှုတွေပြုလုပ်နေကြအောင်စစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားတာဖြစ်ပါတယ်။ ဆလတ်တင so ်ဆက်ပေးမှာကတော့တနင်္လာရီမှာရီယားလီယက်စ်အစစ်မြင့်တင်ခြင်းနဲ့လီယားလီယက်စ်စီမံကိန်းဆောင်ရွက်မယ်လို့တိုင်းဝင်ကြီးချုပ်ပြောကြားရတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။တနင်္လာရီတိုင်းဒေသကြီးအတွင်ရီယားလီယက်စ်အစစ်မြင့်တင်ခြင်းနဲ့လီယားလီယက်စ်ထုတ်လုပ်ရေးစီမံကိန်းဆောင်ရွက်မှာဖြစ်တယ်လို့တိုင်းဒေသကြီးဝန်ကြီးချုပ်ဦးမြတ်ကိုကပြောပါရယ်။တနင်္လာရီတိုင်းဒေသကြီးတဝယ်ခရိုင်တဝယ်မြို့ကလည်း၂၀တိုင်ပိုင်းခန့်အကွာဖောင်တိုးချောင်းမှာရီယားလီယက်စ်အစစ်မြင့်တင်ခြင်းနဲ့လီယားလီယက်စ်ထုတ်လုပ်ရေးစီမံကိန်းဖြစ်မြောက်နိုင်စွမ်းရှိမရှိ အကျိုးစုဆန်းလ िला ရေးလုပ်ငန်းဆောင်ရွက်ဖို့ကိုတနင်္လာနေ့တိုင်းဒေသကြီးအစိုးရအဖွဲ့နဲ့ပန်းသိင်ကြီးစွမ်းရင်ကုမ္ပဏီလီမိတက်တို့မှနားလည်မှုမှတ်တမ်း MOU လက်မှတ်ရေးထိုးပွဲကိုနိုဝင်ဘာ24ရက်နေ့ကပြုလုပ်ခဲ့တယ်လို့သိရပါဗျ။အစိုးရဘလုပ်ငန်းတွေကို2022ခုနှစ်ဇန်နဝါရီလကစပြီးစတင်လှောက်ဆောင်မဲစိုးပါက2022ခုနှစ်ဒီဇင်ဘာလမှလျှက်စတတအားလုံလောက်စွာရရှိမှာဖြစ်တယ်လို့ဆိုထားပါဗျ။ တင်ဆက်ပေးမှာကတော့ထန်တလန်မြို့နယ်တွင်တွင်းရှိနေတဲ့ချို့မိလောင်မူထက်မှန်ဖြစ်ပွားခဲ့တဲ့စောတဲ့ရင်ကိုတင်ဆက်ပေးပါမယ်။နှွေမာ24ရည်နှစ်ကချင်းပြည်နယ်ထန်တလန်မြို့နယ်တွင်တွင်းရှိနေတဲ့ချို့မိလောင်ကျွတ်မူထက်မှန်ဖြစ်ပွားခဲ့တဲ့လို့ဒေတာတွင်သတင်းရင်းမြစ်တွေကနေသိရပါပါတယ်။နှွေမာ24ရည်နှစ်နေ့လယ်၂နာရီချိန်ကစပြီးထန်တလန်မြို့နယ်ရှိစွန်မွန်ရက်ွက်နဲ့ကျောင်းလယ်ရက်ွက်ကြားရှိနေတဲ့ချို့မှာမိလောင်ကျွတ်မူထက်မှန်ဖြစ်ပွားခဲ့တာဖြစ်ပါတဲ့။ အဆိုပါမီလောင်မှုဟာ၄လနနပိုင်းဝင်းကျင်ကစပြီးပထမအကြိမ်အနေနဲ့နေအင်းနှလုံးမီလောင်ကျွမ်းဖြစ်ပြီးတော့ညနေပိုင်းချိန်မှာလဲဆက်လက်လောင်ကျွမ်းနေရလို့ဒေသတွင်သတင်းထာနာဖြစ်တဲ့ကျင်းချာနယ်ကဖော်ပြထားပါရဲ့ထန်တလန်မြို့မှာစက်ကောင်စီတပ်နဲ့ဒေသခံကားကွယ်ရေးတပ်တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့တဲ့အတွက်စက်တင်ဘာလနဲ့အောက်တိုဘာလကုန်တို့မှာနေအင်းတွင်မီလောင်ကျွမ်းမှုဖြစ်ပွားခဲ့ပြီးတော့ဒေသခံတွေဟာဒီကနေ့ချိန်ထိနေရဲစွန့်ခွာနေရတာလဲဖြစ်ပါတယ် အခုတင်ဆက်ပေးမှာကတော့ကြီးစံရထာ၏ပူမိုလင်မြန်စည်၏တောင်းမန်တပ်ပိဘို့တိရုပ်သိမ့်ပံပညာရှင်၏ចံရွယ်နေရသောတ�တိန်ကိုတင်ဆက်ပေးပါမယ်။တိရုပ်နိုင်ငံနောက်တောင်းပန်းကသိမ့်ပံပညာရှင်တစ်ဖွဲ့ဟာပူမိုလင်မြန်၏ကြီးစံရထာဖြစ်စေဖို့တောင်းမဏီတပ်ပိမေနီလန်းတခုကိုចံပြုတ်ထားတယ်လို့သိရပါတယ်။အဲဒီဘွေရဲ့လ ీల ာချက်ထဲမှာရထာတွေတစ်ခုချင်းစီအပေါ်မှာသိနေတဲ့တောင်းမန်၅សងကိုထ ắt ဆောင်တပ်ပေးလိုက်မဲ့ဆိုရင် ရထားကိုထက်ဆောင်းပြီးမှပြေးသလိုဖြစ်သွားစေနိုင်ပြီးတော့ရထားရဲ့လေးကြိမ်ကိုတောင်ပုံတောင်ညီပါတီရှော့ချပေးနိုင်နိုင်မယ်ဆိုတာကိုတွက်ရှိထားတယ်လို့ဆိုထားပါဗျ။ရထားရဲ့လေးကြိမ်ပေါ်ပါသားတဲ့အတွက်တနအီကို၄၅၀ကီလိုမီတာအမြန်နှုန်းထိတွားနိုင်နိုင်မယ်လို့သိရပါဗျ။အဲ့ဒီဥဒေသနာအစီအစဉ်ဟာ၄၅၀ကီလိုမီတာအမြန်နှုန်းနဲ့ခီးသွားနိုင်မယ်ညနှုန်မြင့်ရထားမျိုးစစ်တေကိုဖန်တီးဖို့ရည်ရွယ်ထားတဲ့တရုတ်စိုးရရဲ့ project တစ်စိတ်တစ်ပိုင်းလေးဖြစ်ပါတယ်။ တရုတ်နိုင်ငံရဲ့မြေနုံမြင့်ရထားလမ်းကုန်ရက်ဟာလက်ရှိကြဘာပေါ်မှာအမြင်ဆုံးဖြစ်ပြီးတော့အဲဒီလမ်းကြောင်းပေါ်မှာပြေးနေတဲ့ကြီးစံရထားတွေဟာတနအင်္ဂီကိုကီလိုမီတာ350အထိသွားနိုင်ပါမယ်။အခုတင်ဆက်ပေးမှာကတော့ဗီယက်နမ်နိုင်ငံမှာအာဖရိကဝက်ပြားရော့ကကျေကျေပြင့်ပြန့်ဖြစ်ပွားနေမှုကြောင့်ဝက်ကောင်ကြီးနှသိန်း300တောင်တုပ်တင်ခဲ့ရတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ဗီယက်နမ်နိုင်ငံမှာအာဖရိကဝက်ပြားရော့ကတခုကျေကျေပြင့်ပြန့်ဖြစ်ပွားနေပြီးနိုင်ငံတွင်းမှာရှိတဲ့မွေးမြူရေးလုပ်ငန်းတွေထိခိုက်နေရတယ်လို့သိရပါတယ်။ နိုဝင်ဘာ25ရက်နေ့မှာအစိုးရရဲ့ပြောကြားချက်အရငွေရင်းနှစ်ကတုပ်တင်နေတဲ့ဝက်ကောင်ရီထံဒီနှစ်မှာတုံးစားပို့ပြီးတုပ်တင်ရလိမ့်မယ်လို့သိရပါဗျ။အခုနှစ်ဖြစ်ပွားမှုကတော့နိုင်ငံရဲ့မြို့နှစ်စင်ရင်စု63ခုထဲက58ခုဒေတာပေါင်း2292ခုမှာပြန့်နှံ့နေရတယ်လို့အစိုးရကဆိုထားပြီးအနာပိုင်တွေကတော့ဒီနှစ်မှာဝက်ကောင်ရီနဲ့သိန်းပေါင်းကိုတုပ်တင်လိုက်ရတယ်လို့ထပ်လောင်းပြောကြားထားပါတယ်။ အ ja ာဖရိကဝက်ယောဂါဟာလူသားတွေအတွက်အနည်းငယ်ရှိပေမယ့်ဝက်တွေအတွက်တော့အတော်လေးပြင်းထန်တဲ့ယောဂလေးဖြစ်ပါတယ်။ဈမြစ်ကအာဖရိကဒေသမှာဖြစ်ပြီးအာရှနဲ့ဥရောပတခွင်ပြန့်နှံ့ခဲ့ကဝက်ကောင်းကြီးတန်းရပေါင်းများစွာတက်ဖြတ်ခဲ့ရပါတယ်။ဟုတ်ကဲ့ပါရှင်။မြမတ်ပလက်ဖောင်းရဲ့ဒီနေ့တာသတင်းများဆူဆီးမှုစီစဉ်ကိုတနေ့လည်နေ့ကနေတောက်ကြနေ့ထိညနေ6:00ကိုအချိန်မှတင်ဆက်ပေးနေပါဗါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။